ဒီ ਆਈ နဲ့ဆိုကိုကအញ្ញင်ခုံတယ်လေပြောစားရရအဖိုးနဲ့တွေ့ရမယ်အဖိုးနဲ့တွေ့ဆောင်ရမယ်ဆိုတော့တကယ်တွေ့ကြအောင်ပါနေမဝယ်လို့မရတဲ့တွေ့ကြုံဆိုတော့လေအနာအချင်းကအများကြီးကြိုးစားမယ်ဆိုရယ်ဆုံးမစနေနိုင်ရခဲ့ရမှာရလို့ပေါ်ပါထဲ့တာကွာသူတပတ်သားကြိုက်တဲ့ပြင်လုံးထဲ့တာဒီမှာအဲမအဲ့ဒါထဲ့တာကွာအဲ့ဒီစိတ်နဲ့ညွန်လာတာစိတ်နဲ့ညွန်လာတွေ့တဲ့ချိန်မှာသူအဲ့အကိုကအကိုနဲ့ဟိုနဲ့ပြန်ကြိုက်ကြတာအဲ့ဒီမူထဲ့တာသူတချိန်လုံးအဲ့ဒီမူထဲ့တာကွာသူအဲ့ဒီနေ့လည်းကြောက်ပေါ်ပါတယ်အဲ့ဒီကတော့ဒီကောင်မှတော့တုံ့ပြန်လို့ရခိုင်မပေါ့အဖေရဲ့စကားနဲ့အဲ့လိုပေါ့ဇလန်တော့ကြိုပြောလို့မရဘူးနော်တုံ့ပြန်လို့ရခိုင်တော့မပေါ့ပါဘူးဒါပေမဲ့အဲ့လိုပဲပြောလို့ရမယ်အဲမိမောက်အင်မတန်ချစ်တော့အလုပ်ကိုအင်မတန်ကြိုးစားတော့အဲ့လိုမျိုးအတိတ်ရင်ရှိတာပေါ့နော်အဲပြည့်စုံပါတော့ကျွန်တော်ပြောလို့မရဘူးဟုတ်ကဲ့ပါဟောဟန်နာနဲ့ရိုက်တဲ့စင်ရကြီးတော်များများသူနဲ့ဟိုရိုက်ဖြစ်တယ်သူပါတဲ့စင်တော်တော်များများပါဘူးဒီသူကဟိုပါပေါ့ကိုယ်တက်ကသူ့ကိုစိမ့်လို့ခေါ်တယ်ကျွန်တော်ကအမျိုးလို့ခေါ်တယ်ဟိုဟန်နာနဲ့တောက်လျှောက်အများကြီးရိုက်ခဲ့တယ်အဲ့ရိုက်ခဲ့တဲ့ဟိုဟာဇာဝင်ကနေမှာဆိုလို့ရှိရင်လည်းသူအရန်ချိုးစားတယ်နောက်ပြီးတော့ကျွန်တော်တို့သူ့ကိုဆွဲခေါ်ရတယ်ဆိုပေမဲ့သူကအဲ့လိုပေါ့ဒီဇာလန်ကပါနေစီးပြောတဲ့စီးပြောနိုင်တဲ့လူတယောက်လို့ခံစားရတယ်နောက်ပြီးတော့ဟန်နာကဒီကလင်းပွဲပြီးတော့ဆုံးသွားတဲ့တဲမှာလည်းကျွန်တော်ဘောမှာအညူကအများကြီးရှိတယ်ညူကနောက်ဆုံးဇာသိတိရှိခဲ့တာသူကတော့လေအပြင်မှာလည်းဆရာကြီးပါပဲ။ဟုတ်ပါဘူး။ဆရာကြီးဆရာကြီးအပြင်မှာလည်း blogger မှာလည်းနာမည်ကြီးပြီးသားဆိုတော့သူကဒီမှာကျတော့ကျွန်တော်တို့ဒီတရုတ်ဆောင်အပိုင်းမှာကျတော့သူကနည်းနည်းလေးပေါ့နော်လူအချက်လေးတွေနည်းတော့ရှိတာပေါ့ဒါပေမဲ့သူကတော့အကောင်းဆုံးပြင်ပြီးစူးစမ်းတယ်။နောက်ပြီးသူ့နောက်မှာ live support လုပ်ပေးတဲ့ဟိုကိုညံတို့ပေါ့နောက်ညီရတယ်သူ့ရဲ့ team တွေကလည်းအရန်ကိုသူ့ view site တယ်ဟိုဘယ်လိုကောင်းမလဲသူတေချာကိုစူးစမ်းထားတာရှိပါတယ်ဒီကမှာလည်းလေပြီးတော့ပွဲဥတဲ့ကားလည်းမရှိဟလားပွဲဥတဲ့ကားဟိုကပွဲဥတဲ့ကားပါလဲပုံပါလဲဟိုကပါလဲဖုံးရွှေဖုံးရွှေအာရွှေကရွှေကကောင်းပါလေဒီပွဲဥတဲ့ကားဆိုတော့တော်တော်လုံးနေအဲ့တော့ငယ်ဘောပဲတဲ့ငယ်ဘောမှာပဲငယ်ဘောမှာကျွန်တော်ကြီးဘောမှာပါအောင်ကြီးဘောမှာကျွန်တော်အိမ်တော်တဲ့ဘောဖြစ်သွားတယ်အိမ်တော်ကဘောဖြစ်သွားတယ်ကလေး၄ယောက်ကလေး၃ယောက်၄ယောက်ရဲ့ဟိုအရန်နောက်တော့ဟိုကစေးစရာလေစေးစေးရစွမ်းတော်နဲ့ကလေး၄ယောက်တော်မွေးရတယ်ကြိုးကစမ်းတော့နေတယ်မမလေးကအရန်စွမ်းတယ်လို့အဲ့နော်မွေးကဒါတော့မှအကူကအကာရမှာလူရိုးလူပြောက်ဒါပေမဲ့ကလေး၄ယောက်တော်မွေးခိုင်းတယ်အကူရိုက်ခဲ့ရအမြင်တော့ရအကူကဝိုင်းစပါရင်းနေတယ်အဲ့ဒါအကူလို့ဆိုနေငယ်ကလေးကကြည်တာကြည်ပြီးကြည်တာပေါ့အဲ့လိုအကူနဲ့ဒီကဲတွဲတုံးဆောင်လာတဲ့အခါအရန်ကူကိုပုံယူတယ်ပုံလဲယူရပရောက်လဲဖြစ်တယ်ဒီကကဘယ်ဖြစ်ကိုလုတ်ခဲ့တဲ့ဒီ history မှာပေါ့နော်ဒီကအမှတ်တိုင်သူ့အနေနဲ့အမှတ်ရလဲဖြစ်တယ်အများကြီးလည်းသင်ယူခဲ့ရတယ်ဒီကဲဝိုင်းနေတဲ့တုံးဆောင်လာတဲ့ခံစားချက်ကညာခနာတို့အစ်စ်တွေအကုန်လုံးသိခံစားရမှာပါဒါဂုံယူရမှာတော့ကိုပေါ့နော်အကူနဲ့ဆောင်ရတဲ့တင်ယူရတယ်လေးလာတယ်အကူတို့အလုံးလုံးတဲ့ပုံကိုကလုံးဝအဲ့လိုထဲထဲဝင်နေရပေါ့အကူဆိုလို့ရှိရင်ခနာတို့ဒီ death scene ရိုက်တဲ့ချိန်ကအကူအဲ့လိုစိတ်မော်ဝင်လာတဲ့ mood ပေါ့နော်အကူဝင်လာအဲ့လိုအကြောရာစားထောင်းတာငိုပြီးတော့အဲ့လို heartbroken ဖြစ်ပြီးဝင်လာတဲ့ scene ပေါ့နော်အဲ့ scene မှာအကြောတွေပါထောင်းအဲ့လိုမျက်ရည်ဆိုတာဒီလိုတော့မကျတော့အကူအဲ့လိုဖောက်ခံအဲ့လိုမျိုးကျပြီးဟဲပီးစင်းနေအကူဝင်လာတဲ့အခါနေဆို energy ကများတာပေါ့နော်အဲ့ဒါလည်းတွေ့ရအကူဆိုတော့အဲ့လိုမျိုးပဲဟိုအကူဝင်လာတဲ့ဟာဆိုလို့ရှိရင်လေအကူဆိုတော့အဲ့လိုပါအကူဆိုတော့အမတ်ရရအများကြီးရှင်းမြောက်ဆုံးရဲ့ energy ရလေဟိုဟာစင်းပုံမှာပုံမှန်ဆိုရင်တော့ဟိုကြီးလိုက်တာလို့ကိုမားကြီးကြီးလိုက်တာတော့ရှိတာပေါ့နော်အကူနဲ့ရိုက်တဲ့အချိန်မှာကြီးတော့မကြီးသေးဘူးအကူရော energy ရလေကိုကြီးလိုက်လို့ရှိရင်ပြတ်သွားမှာလို့ကိုမားကြီးကိုယ်တို့ခေါ်လာတဲ့မှုတွေအကုန်လုံးပြတ်သွားပါကြောက်လို့ပေါ့နော်အဲ့လိုမျိုး
express တော့အများကြီးရခဲ့တယ်ကိုတို့စင်းပေါ်ဝင်တဲ့လူတွေအရန် aggressive ဖြစ်တော့လေအဲ့လိုမျိုးဖြစ်ချင်တယ်ဖြစ်ချင်တယ်ဖြစ်ပါပါဟိုကကိုသူမျိုးရတယ်ဟိုဘယ်လိုလဲရေလို့ပါဝါထဲတာကွာသူတပတ်သားကြိုက်တဲ့ပြင်လုံးထဲတာဒီမှာအဲမအဲ့ဒါထဲတာကွာအဲ့စိတ်နဲ့ညွန်လာတာစိတ်နဲ့ညွန်လဲတွေးတဲ့ရှင်ကွာအဲ့အကိုကအကိုနဲ့ဟိုနဲ့ပြန်ကြိုက်ကြတာကွာအဲ့ဒီမှုကိုထဲတာကွာတချင်လို့အဲ့ဒီမှုထဲတာကွာသူအဲ့ဒီကလည်းကြောက်ပေါ်ပါไดไดတော့လည်းအတိမတ်ပြဒိုင်တာပြောမျက်လုံးကြည့်မျက်လုံးကြည့်အဲ့လိုမျိုးအဲ့လိုမျိုးဒိုင်တာအစပြောတာသူမျက်လုံးကြည့်မိုက်တယ်ဒီကကကျွန်တော်တို့အားထည့်တာနဲ့ကျွန်တော်မောင်မားတွေအားထည့်တာနဲ့တွေ့ဒီကကိုအားပေးပါလို့ဒီနေ့ဟုတ်ပြောဆိုပါတယ်ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်